3 minutes sport အစီအစဉ်ကိုဆက်လက်တင်ဆက်ပေးပါဦးမယ်။ဒီတစ်ပတ်ရဲ့ 3 minutes sport အစီအစဉ်မှာရန်ကုန်အသင်းကအသစ်ခေါ်ယူခဲ့တဲ့နီးပြတဲ့အီမာဆင်နဲ့တိုက်စစ်မှုဒေါ်ဆန်းတို့ရဲ့လှုပ်ရှားမှုတွေကိုဖော်ပြပေးသွားမှာပါ။ဂျမန်နေရှင်နယ်လီရဲ့လက်ရှိချန်ပီယံရန်ကုန်သင်းဟာလာမယ့်ရာသီမှာတော့တင်းနဲ့တန်းခွဲခဲ့တဲ့နီးပြချက်စစ်အစားနောင်မြင့်နီးပြဟောင်းအီမာဆန်ကိုအံ့အသင့်ပဲခေါ်ယူခဲ့ပါဗျ။ဘရာဇီးလူမျိုးအီမာဆန်ဟာရှေ့တီမော်လက်ရေးစဉ်အသင်းနဲ့ယူနီဆက်သုံးအသင်းတို့ကိုနီးပြဖြင့်ဆောင်ရွက်ခဲ့ကူသို့2014-2015မှာတော့ဂျမန်နေရှင်နယ်လီကလပ်နောင်မြင့်တင်းကိုကင်ရွယ်ခဲ့တဲ့နီးပြလူမျိုးလည်းဖြစ်ပါဗျ။နောင်မြင့်နီးပြဟောင်းအီမာဆန်တယောက်လာမယ့်ဘောလုံးရာသီမှာရန်ကုန်သင်းကိုအောင်မြင်အောင်ဘယ်လိုဆန်းဆောင်သွားမလဲ။ဘာတွေမြင်ဆင်မှုတွေပြုလုပ်သွားမလဲဆိုတာကိုတော့ကျွန်တော်တို့3 minutes sport season ကနေအခုလိုတင်ဆက်ပေးလိုက်ပါတယ်။Yangon United for me the best in Myanmar. Yangon Thin ga Myanmar nengan ma raw akong song club atin tin ba be. Akong song gaza tama su phwet mu shi de. Atin ye pyin sin ko le Lee Chin Yin Queen dwi, Bolong Queen dwi yan kaung de. Pi lo la mae ya di ma AFC Cup win kwin le ya tha de atin kaung de tin ma. Chano lo Yangon Thin ne du aw myin mu dwi ya yu pe chin ne atwet pyaung la la phit de. Our team we have only one foreign player no လောလောဆယ်တော့ကျွန်တော်အတင်းကလေ့ကျင့်ငန်းမှာလူမဆုံသေးပါဘူးလက်ရေးစင်ကကစားသမားတွေကိုအားပေးထားတယ်နိုင်ငံသားအသစ်နှစ်ယောက်ကလည်းအခုမှရောက်တဲ့အတွက်ဘယ်နေရာကစားမလဲဆိုတာမဆုံးဖြတ်ရသေးဘူးဒါပေမဲ့ဒီပြိုင်ပွဲကနှစ်ပွဲကစားပြီးဘောလူပွဲအဆင့်ကိုတတ်နိုင်မှာဖြစ်တဲ့အတွက်ဒီနှစ်ပွဲကိုအနိုင်ရဖို့အကောင်းဆုံးကြိုးစားပြင်ဆင်သွားမှာပါရန်ကုန်အသင်းပြည်သက်ကကျွန်တော်ရင်ကတွေ့ဘူးတို့အသင်းကိုအရန်အားပေးကြတယ်အသင်းအောင်မြင်ဖို့အတွက်အကောင်းဆုံးအထောက်ပံ့တစ်ခုပါပဲပြည်သက်တွေပျော်ရွှင်အောင်အသင်းအောင်မြင်အောင်ကြိုးစားသွားပါမယ်ဒါမဲ့ AFC Cup ပြိုင်ပွဲမှာလည်းမြန်မာပြည်သက်တွေပျော်ရွှင်နိုင်အောင်ကြိုးစားသွားမယ်လို့ကျွန်တော်ပြောချင်တယ်Qui est différent de ce qu'on sait.